ီကနေ့မနေ့တနင်္လာနေ့ခန့်ကရန်ကုန်မြို့ဗုဒ္ဓထောင်မြို့နယ်48လမ်းအပေါ်ဘလောက်မှာရှိတဲ့အစ္စလမ်ဘာသာရေးစာတင်ကျောင်းတစ်ခုမှာမီးလောင်မှုဖြစ်ပွားခဲ့တဲ့အတွက်အသက်18နှစ်အောက်ကလေးငယ်13ဦးသေဆုံးခဲ့ပါတယ်ကိုစင်မြန်မာနိုင်ငံနေရာအနှံ့ကကလေးငယ်တွေကိုစူးစီးပြီးအစ္စလမ်ဘာသာရေးစာပေတွေတင်ကြားပေးနေတဲ့အဲ့ဒီကျောင်းမီးလောင်ချိန်မှာကျောင်းသား80ကျော်နေထိုင်လျက်ရှိပြီးဒီဖြစ်ရပ်နဲ့ပတ်သက်လို့စာတင်ကျောင်းရဲ့ဘော်ဒါဆရာဖြစ်တဲ့ဦးဖြိုးစီရက RFA ကိုအခုလိုပြောပါတယ်ကျွန်တော်အိပ်ပြောင်းနေတယ်အဲ့ဒီအချိန်မှာចောင်းသားတွေမီးမီးလို့អော်တယ်ကျွန်တော်ထန့်ကြည့်တယ်ထန့်ကြည့်တဲ့အချိန်မှာမီးလောင်နေတော့အောက်ကနေဆိုင်ဝုန်းတကုံတောက်နေတောက်နေအစ္စလမ်ဘာသာရေးစာတင်ကျောင်းမီးလောင်ခဲ့တဲ့ဖြစ်ရပ်နဲ့ပတ်သက်ပြီးမီးလောင်မှုကိုကိုယ်တိုင်ကြီးကြပ်ကိုယ်ခဲ့တဲ့ရန်ကုန်တိုင်းဒေသကြီးမိသက်ဦးစည်းဌာနမှဦးကြည်ဝင်းကအခုလိုရှင်းပြပါတယ်ကျွန်တော်တို့ရောက်တဲ့အချိန်မှာမီးတောင်တွေမထွက်ဘူးမီးအောက်တွေကနေပြီးတော့မီးတွေဟိုမီးဟိုးတွေထွက်နေမီးဟိုးတွေထွက်တာတွေ့ရတယ်ကျွန်တော်တို့ပြစ်စစ်တောင်မပြတ်သေးဘူးအဲ့ချိန်မှာကျွန်တော်တို့ကဘာမှလည်းမရှိသေးဘူးအဲ့တော့ကျွန်တော်တို့ကဒီအောင်ရေထဲထိုးတယ်ထိုးပြီးတော့ဒီတကောက်ဖွင့်လိုက်တဲ့အချိန်မှာအဲ့ကလေးတွေပေါ့အဲ့ဒီခုနကဒီမှာရှိနေတဲ့ကလေးတွေကဆင်းပြေးလာတယ်အဲ့တော့အလုံးပေါင်းကခုန50ကျော်60လောက်ရှိတယ်ခမ်းမှန်းအဲ့တော့ကျွန်တော်တို့ကအပေါ်အောက်ကိုညှိပြီးတော့မှအပေါ်တက်တဲ့အခါမှာခုနတောင်းနေတွေ့တယ်မိလောင်တဲ့အကြောင်းရင်းကတော့ဘာကြောင့်လဲဆိုရင်ဒီလေကားခွင်အောက်မှာဒီအောက်ထပ်မှာရှိတဲ့လေကားခွင်မှာ transformer ရှိတယ်အဲ့ transformer ကနေစပြီးတော့ပြစ်ပုံရတယ်အဲ့ရနေကြီးရဲ့အများဆုံးလောင်ထားပြီးတော့အဲ့ရနေပြီးတော့မှဒီလေကားပေါက်ကိုပိတ်နေတဲ့အတွက်ကြောင့်ဒီကလေးတွေကဒီဆင်းပြေးလို့မရဘဲနဲ့အဲ့မှာပိတ်မိပြီးတော့ဖြစ်တယ်။နင်းတဲ့အတိုင်းပဲအပေါက်မရှိဘူး။ပရင်းပေါက်တွေပါလေဒီဟာတန်စကားတွေတန်တိုင်းတွေဒီပိတ်ထားရဖြစ်တဲ့အတွက်ကြောင့်ဆင်းလို့မရဘူး။မီးလောင်သွားတဲ့စာတင်ကျောင်းရဲ့အပျက်စီးတွေကိုရှင်းလင်းနေချိန်မှာဒီမီးလောင်မှုဟာပြင်ပပျောကားတွေပါဝင်ပတ်သက်နေတယ်လို့ကောလာဟလာတွေထွက်ပေါ်လာတဲ့အတွက်ရန်ကုန်တိုင်းစစ်ဌာနချုပ်ကဒူတိုင်းမှုနဲ့ဗျူဟာမှုတို့ကမချေမနှက်ဖြစ်နေတဲ့ဒေသခံလူအုပ်တွေနဲ့တွေ့ဆုံရှင်းလင်းခဲ့သလိုမီးလောင်ကျွမ်းမှုကလွတ်မြောက်လာတဲ့ចောင်းသားကလေးတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။ဆက်တော့ဒါရင်ကွဲပြရတယ်။ဒီဥစားတော့အကိုတို့ကြားတာလေဟိုကဖြစ်နေတာပေါ့နော်။ 100% နိုင်ငံပိုင်မီဒီယာတွေကစာတင်ကျောင်းမီးလောင်ခံရတဲ့အခြေအနေတွေကိုဒီကနေ့နက်နက်9နာရီနက်နက်ခင်းသတင်းမှာထုတ်လင်းပြသခဲ့ပါတယ်။နိုင်ငံတော်သမ္မတရဲ့ပြောရေးဆိုခွင့်ရှိသူပြန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးရထွတ်ကလည်းပျောက်ဆုံးနေတယ်လို့ယူဆထားတဲ့လူ၄ယောက်ကိုထိခိုက်နိုင်ရန်မရှိဘဲပြန်လည်တွေ့ရှိကြောင်းနဲ့အင်တာနက်ပေါ်ကကောလာဟလတွေကိုမယုံကြဘူးသူ့ရဲ့ Facebook စာမျက်နှာပေါ်မှာရေးသားဖော်ပြထားပါတယ်။အခုလိုမီးလောင်မှုဖြစ်ပွားခဲ့တဲ့အကြောင်းရင်းကိုဖော်ထုတ်ဖို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကရန်ကုန်မြို့တော်လျှက်စစ်တာအပရေးအဖွဲ့မြန်မာနိုင်ငံရဲတပ်ဖွဲ့နဲ့အစ္စလမ်ဘာသာရေးကောင်းဆောင်တွေပါဝင်တဲ့ကော်မရှင်ကိုဖွဲ့စည်းမှဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးလူမှုရေးဝန်ကြီးဒေါက်တာမြင့်သိန်းကအခုလိုပြောပါတယ်။ဆိုတော့ဒီကော်မရှင်ကတော့ဒီမှုကင်းပြပေါ်လာပေါ်တော့ဆစ်ဆဲပြီးတော့ဒါဥရေကလောရသူဆက်ဆောင်ကောင်းတာပေါ့နော်။အခုလိုလူသေးဆုံးမှုများပြားတဲ့ဘာသာရေးစတင်ကြောင်းမီးလောင်မှုဖြစ်ပွားခဲ့တဲ့အကြောင်းရင်းမှန်ကိုအစိုးရဖွဲ့စည်းတဲ့စုံစမ်းစစ်ဆေးရေးကော်မရှင်ကဖော်ထုတ်ပေးဖို့ကိုရန်ကုန်မြို့နယ်ပြည်သူတွေကမျှော်လင့်နေကြပါတယ်ခင်ဗျာ။နော်မီဒီယာပတ်လိုက်တဲ့မီဒီယာကိုကျွန်တော်တို့မရှိဘူးအမှန်တရားတာနဲ့ကျွန်တော်ရဲ့ဦးတည်ကြည့်ရမယ်ဒါပဲအမှန်တရားတဲ့ရေးပေးတာ